မင်္ဂလာပါရှင်။ဩဂတ်စ်လ22ရက်နေ့7:00နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်။ကျမကတော့ဖူအီနွယ်ပါ။ရုံတိုင်းဒေသကြီးလိုင်မြို့နယ်ကတက်မတော်ချီမြင်တဲ့အထယ်ဆက်ယုံပောက်ကွဲမှုမှာတထောက်ပို့ကားတွေပျက်စီးဆိုတဲ့သတင်း Radio NUG ကိုတရားဝင်မှုဆိုပြီးကုညီသူတွေကိုအေးအေးယူမယ်လို့စစ်ကောင်စီချင်းချောက်တဲ့သတင်းတွေအပါအဝင်နောက်ဆုံးရသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ထမောင်းဆောင်သတင်းတပုတ်အနေနဲ့ပဲခူးမြို့ပေါ်နိုင်စင်အနီးမှာမနေ့ကဩဂတ်စ်လ20ရက်ည9နာရီလောက်ကပြစ်ခတ်တံတွေကိုကြားရတယ်လို့ဒေသခံတွေကပြောပါတယ်။လက်ပြကန်နာကမိုင်းတဲယုံဘုံပေါက်လို့ပါ။ဒါနဲ့ဆက်ဆက်ပြီးနောက်ဆက်တွဲပြစ်ခတ်တံလို့သိရပါတယ်။ဆက်တနက်နဲ့အတွဲလိုက်ပြစ်နေတဲ့အတံကိုဇက်တိုက်ကြားပါတယ်လို့ဒေသခံကဆိုပါတယ်။စစ်ကောင်စီလက်အောက်ခံတပ်မ89ကစစ်ကား3စီးအပြည့်နဲ့လက်ပြကန်ဘက်ကိုဆင်းသွားခဲ့တယ်လို့လည်းဒေသခံကဆိုပါတယ်။ထိခိုက်ပျက်စီးမှုနဲ့နောက်ဆက်တွဲအခြေအနေတွေကိုတော့မြစည်းမအနေနဲ့ဆက်လက်စုံစမ်းနေဆဲလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရန်ကုန်တိုင်းဒေသကြီးလိုင်မြို့နယ်16ရပ်ကွက်ရှိအကျန်းဖက်စစ်ကောင်စီလက်အောက်ခံတက်မတော်ချီမြင်တဲ့အထက်ဆက်ရုံမှာမနေ့ကဩဂတ်စ်လ20ရက်နေ့လယ်တနာရီခွဲဝင်းကျင်လောက်ကဘုံ3ကြိမ်ခန့်ပောက်ကွဲမှုဖြစ်ပွားရမှာတပ်ထောက်ပို့စစ်ကား3စီးဒါမှမဟုတ်5စီးဝင်းကျင်ထိခိုက်ရှိနိုင်တယ်လို့အမိမဖော်လို့သူမြို့ပြတော်လန်ရေးတပ်ဖွဲ့ဝင်တဦးကပြောပါရယ်မြေပြင်အတီးပြုတ်နိုင်တဲ့သတင်းတွေအရာဆက်ယုံအတွင်ရှိကားသုံးစီးကနေ၅စီးခန့်အထိကိုက်ရှိနိုင်ပါတယ်လူထိကိုက်မှုတော့အတိမပြုတ်နိုင်သေးဘူးလို့သူကမစ္စမာကိုပြောပါရယ်အဲ့ဒီအဖွဲ့ဟာရန်ကုန်မြို့ဆက်ယုံအတွင်ရှိစစ်တပ်ကိုထောက်ပံ့ပို့ဆောင်နေတဲ့ထောက်ပို့ကားတွေနဲ့ဝန်ထမ်းအကျိုးပို့ရင်တွေကိုပြစ်မှတ်ထားဖောက်ခွဲခဲ့တာဖြစ်ပါတယ်အဲ့လိုဖောက်ခွဲမှုပြုလုပ်ရမှာမတရားသဖြင့်စေခိုင်းမှုကြောင့်ရုံးစစ်နေရတဲ့ CDM မပြုတ်လောက်ထားတဲ့ဝန်ထမ်းတွေကိုစာနာထောက်ထားတဲ့အနေနဲ့တက်ထောက်ပို့ကားတွေကိုသာပြစ်မှတ်ထားဖောက်ခွဲခဲ့တာဖြစ်တယ်လို့သူကပြောပါရယ်ရန်ကုန်တိုင်းအတွင်းဩဂတ်စ်လပထမပတ်ကစပြီးနေရအနှက်နေစဉ်လိုလိုဇက်တိုက်ပောက်ကွဲမှုတွေဖြစ်ပေါ်နေတာပါစစ်အုပ်ချုပ်ရေးကြီးညာထားတဲ့ရန်ကုန်တိုင်းဒေသကြီးလိုင်သာမြို့နယ်ရောင်နှုံးလမ်းမပေါ်ရှိအရှိပိုင်း၅ထိပ်မြို့မရဲစခန်းရှေ့အဝင်ဝမှာဩဂတ်စ်လ20ရက်ည9နာရီကျော်ကပောက်ကွဲမှု3ကြိမ်ဖြစ်ခဲ့တယ်လို့သိရပါဗျ။လိုင်သာယာမှာဖက်ဆစ်စစ်တပ်လုံးဝအုပ်ချုပ်ရေးမရစေရဆိုတဲ့ CTF HDY ရဲ့မူငါချက်ပါအတိုင်းလူလူအာဏာလူလူလက်ထဲပြန်မရောက်မချင်းနဲ့ Federal Democracy ရရှိတဲ့အထိဆက်လက်တိုက်ပွဲဝင်သွားမယ်လို့ဖော်ပြထားတဲ့ကြော်ညာချက်အမှတ်3မြင်းဆောင်2021ကိုလိုင်သာယာမျိုးပြပျောက်ကြားတပ်ဖွဲ့ CGF HDY ကဩဂတ်စ်လ20ရက်ညပိုင်းမှာထုတ်ပြန်လိုက်ပါတယ် CGF HDY ဟာအကျန်းဖက်စစ်ကောင်စီလက်အောက်ခံလက်ပါစီတွေရှိတဲ့လိုင်သာအရှိပိုင်းမြို့နယ်၅ထိပ်ရဲစခန်းကို9နာရီ15မိနစ်အချိန်ကအဝေးထိပ်မုံနဲ့တိုက်ခိုက်ခဲ့တယ်လို့အဲ့ဒီထုတ်ပြန်ချက်မှာဖော်ပြထားပါတယ်9နာရီဝန်းကျင်မှာဘုံနှလုံးစင်ပေါက်ခဲ့ပြီး10နာရီခွဲအချိန်မှာထပ်မံပြီးတော့ဘုံပေါက်ခဲ့တာဖြစ်ပါတယ်CGF HDY ရဲ့တိုက်ခိုက်မှုတွေဟာပြည်သူလူထုထိခိုက်မှုမရှိစေဖို့နဲ့ NLA ကင်းရေးကိုပထမဦးစားပေးဆောင်ရွက်သွားမှာဖြစ်ပြီးအကြမ်းဖက်စစ်ကောင်စီနဲ့လက်ပါစီတွေမြို့တလန်တွေကိုသာဦးစားပေးတိုက်ခိုက်မယ်လို့ CGF HDY ကဆိုပါတယ်။လိုင်သာမှာအကြမ်းဖက်စစ်ကောင်စီလုံးဝအုပ်ချုပ်ခွင့်မရစေဖို့နီလန်းပေါင်းစုံနဲ့ပြုလုပ်သွားမှာကိုလိုင်သာပြည်သူလူထုကိုဂရုပြုအသိပေးလိုက်တယ်လို့လည်းထုတ်ပြန်ချက်မှာရေးသားဖော်ပြထားပါတယ်။ကမတ်တိုင်သုံးမတ်တိုင်လောက်ဝေးတဲ့မိကွက်စီကတော့ကြားရပါတယ်။ကျွန်တော်ထင်တာကတိုက်ထားတဲ့ကားတွေရှိပါတယ်စခန်းရဲ့အရှိမအဲ့ဒီတွေကကားတစီးမှာသွားထားတာပေါ့လို့လိုင်သာအနေပြည်သူတဦးကပြောပါတယ်ပောက်ကွဲမှုကြောင့်ရဲတပ်ဖွဲ့ဝင်တွေထိခိုက်ဒဏ်ရာရမှုရှိတယ်လို့သိရပေမဲ့မစ္စမအနေနဲ့အတိအကျအတည်ပြုနိုင်ခြင်းမရှိသေးပါဘူးပောက်ကွဲမှုဖြစ်ပေါ်ခဲ့တဲ့ရဲစခန်းရှိညောင်နှုံးလမ်းမပေါ်မှာလမ်းမကြီးကိုယာယီပိတ်ထားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေကရှာဖွေစစ်ဆေးမှုတွေကိုပြုလုပ်ခဲ့လို့လည်းသိရပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြို့သားညညရေးအစိုးရ NUG ကထုတ်လွှင့်တဲ့ Radio NUG Line ဟာပြည်ကြားရေးဝန်ကြီးဌာနရဲ့တရားဝင်ထုတ်လွှင့်ခွင့်ပြုထားတဲ့ Radio Line မဟုတ်တဲ့အတွက်ထောက်ပံ့ကူညီမှုတွေပြုလုပ်ရင်အရေးယူခံရမှာဖြစ်တယ်လို့အာဏာသိမ်းစစ်ကောင်စီပြည်ကြားရေးဌာနကဩဂတ်စ်လ20ရက်ည8နာရီမှာကြေညာခဲ့ပါတယ်။ Radio NUG ကိုနားဆင်လို့တဲ့ပြည်သူတွေကြောင့်ဈေးကွက်အတွင် Radio တွေဝယ်လို့အားများလာပြီးတဲ့နောက်အခုလိုအာဏာသိမ်းစစ်ကောင်စီကချင်းချောက်လာတာဖြစ်ပါတယ်။အမျိုးသားညွရေးအစိုးရ NUG ကထုတ်လွှင့်တဲ့ Radio NUG ကိုဩဂတ်စ်လ20ရက်မှာစတင်စမ်းသပ်ထုတ်လွှင့်ခဲ့ပြီးနေ့စဉ်မနက်၈နာရီမှတစ်ချိန်ည၈နာရီမှတစ်ချိန်မိနစ်30ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ Radio NUG ကိုဖုန်းမှာပါဝင်တဲ့ FM Radio နဲ့ဖမ်းယူနိုင်မှာမဟုတ်ပဲအိမ်သုံး Radio တန်းပန်း Digital Radio နဲ့
လိုင်းဒိုမီတာ16 MHz 19.81 မှာဖမ်းယူနိုင်နိုင်တယ်လို့ UNG ကကြေညာထားပါတယ်။အနာလိုင်းစစ်ကောင်စီတပ်တွေကရိုက်နှက်သွားတဲ့နှမ်းခါရွာကအသက်80ကျော်အရွယ်အဖိုးအိုဟာရိုက်နှက်ခံထားရတဲ့ဒဏ်ရာဒဏ်ချက်တွေကြောင့်အခြေအနေဆိုးရင်ရပြီးအောက်ဆီဂျင်ပေးထားရတယ်လို့ဒေသခံတအူကမေးစီမာကိုပြောပါရယ်အကျန်းဖက်စစ်ကောင်စီတပ်တွေဟာဩဂတ်စ်လ18ရက်ညနေပိုင်းမှာမကွေးတိုင်းဒေသကြီးဂံကောမြို့နယ်နှမ်းခါရွာကိုဝင်ရောက်လာတာဖြစ်ပြီးရွာကအများစုကထွက်ပြေးတိမ်းရှောင်ခဲ့ကြပါတယ်ကျန်းမာရေးမကောင်းတဲ့အတွက်ရွာကထွက်ပြေးတိမ်းရှောင်ခြင်းမပြုနိုင်ပဲကြံခဲ့သူအသက်82နှစ်အရွယ်ဦးကန်ထောက်ရဲ့မျက်နှာနဲ့ပခုံးကိုစစ်ကောင်စီတပ်သားတွေကရိုက်နှက်ကန်ကြောက်သွားခဲ့တာဖြစ်ပါတယ်အခြေအနေကတော်တော်ဆိုးပါတယ်မောနေတယ်ဒဏ်ရာလည်းပြင်းတယ်ကျောင်းမှာရောလေဘင်းကလည်းရိုက်ခံထားရတာတော်တော်လေးရောင်နေပါတယ်အတော်လေးစိုးရင်ရပါတယ်အကောင့်ပြန်ဖြစ်ဖို့တော့မလွယ်တော့ဘူးလို့ထင်ပါတယ်အသက်ကလည်းကြီးပါပြီရိုက်နှက်ပြီးရွာထဲဝင်မွေသွားပြီးတော့စစ်ကောင်စီတပ်တွေကကားနဲ့ထက်လာတယ်ဘာညာကြတော့ကျွန်တော်တို့ကမလုံခြုံတဲ့အတွက်တောထဲရွှေ့ထားရတာတောထဲရွှေ့ထားပြီးမှကုသမှုသွားပေးနေရတာပါဩဂတ်စ်လ20ရက်မှာတော့အခြေအနေကတော်တော်ကြီးဆိုးလာတဲ့အတွက်အောက်ဆီဂျင်ပေးဖို့ရွာကိုပြန်တည်ခဲ့ရတယ်လို့ရွာသားတအူကပြောပါတယ်မစ္စမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။